မင်္ဂလာပါအောက်တိုဘာလ30ရက်နေ့မွန်တဲ12နာရီအချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပလဲမြို့နယ်ပါဖပကဖယုံဝင်းစည်းခံရပြီးတော့ဂျမ်ဘတ်စစ်ကောင်စီတပ်ဖက်ကတပ်ဖြတ်သွားတဲ့ရုံလောင်း16လောင်းထိရှိလာနေပါပြီစိုးမြို့တော့ဟော်လိုဝင်ပွဲတော်တွင်မှာလူအုပ်ပြိုကျပြီးတော့တင်ဆုံးသူကတော့149ဦးထိရှိလာနေတာပါနိုင်ငံရေးကျင်းသားဟောင်းကိုဇော်တပ်ထွေးကိုစစ်ကောင်စီကပြန်လွှတ်ပေးလိုက်တဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်သတင်းတော်ထွန်းနှုံးဝင်ပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းဒေသကြီးပလဲမြို့နယ်ဖလန်းပင်ကျေးရွာနီးမှာရှိတဲ့ရင်းမာပင်ခရိုင်တရင်ခွနဲ့တက်ခွဲ3မှရဲဘော်တွေလုံခြုံရင်ရယူပေးထားတဲ့ပါဖပကဖရုံကိုစစ်ကောင်စီတပ်တွေကအော်တိုဘာလ25ရက်နေ့ညနေ 3:45 မိနစ်ချိန်ခင်းကဝင်းရောက်စင်းနေတိုက်ခိုက်မှုတွေပြုလုပ်ခဲ့တာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေကတိုက်ခိုက်ရေးရဲရင်တစီထောက်ဖို့ရဲရင်နှစီနဲ့ရုတ်တရက်ဝင်းရောက်စင်းနေမှုတွေပြုလုပ်ခဲ့တာပါကျွန်တော်တို့ပါဖပကဖရုံကိုစစ်ကောင်စီတပ်ကရဲရင်3စီးနဲ့ရုတ်တရက်ဝင်းစီးခဲ့တာပါကျွန်တော်တို့ရဲဘော်တွေနဲ့ရုံကတာဝန်ရှိသူတွေကိုကယ်ထုတ်နိုင်ခဲ့ပါတယ်ကျွန်တော်တို့ရုံရဲ့အနီးမှာအချုပ်ခန်းရှိပါတယ်အချုပ်ထဲမှာပြူဒလန်မရိမှုလူတက်မှုကျွလွန်ထားတဲ့သူတွေကိုအကြဲချုပ်အချင်းချုပ်ဆိုပြီးတော့အချုပ်ထောင်တွေချထားတာရှိပါတယ်လို့ပလဲတရင်တက်သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကရှင်းပြလိုက်တာပါအကြဲချုပ်မှာအချင်းသား23ဦးရှိပြီးတော့အချင်းချုပ်မှာတော့အချုပ်သား73စုစုပေါင်း36ဦးရှိနေတာပါစစ်ကောင်စီတပ်ကအချုပ်သား36ဦးထဲမှာကလေးတွေနဲ့အမျိုးသမီးတွေကိုတော့ဖမ်းဆီးခေါ်ဆောင်သွားပြီးတော့အမျိုးသား10ဦးတော့ပြစ်သက်ထားခဲ့ပြီးတော့အသက်ခံရတဲ့အမျိုးသားတွေထဲမှာတော့စီသူဟိရဲတပ်သားလွင်မိုးရဲတပ်သားအောင်မျိုးဝင်းပြူတလန်လို့ပါဝင်တယ်လို့သူကထပ်မံရှင်းပြလိုက်တာပါအဲ့ဒါပြင်စစ်ကောင်စီတပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုတွေကြောင့်ဖလန်းပင်ကျေးရွာနဲ့ရှစ်တန်းကျောင်းသား2ဦးနဲ့ဒေသခံပြည်သူ2ဦးကလည်းကြည်စံထိမှန်တေဆုံးခဲ့ပါသေးတယ်အခြားတေဆုံးသူတွေရဲ့အသေးစိတ်အချက်အလက်တွေကစုံစမ်းလက်ရှိနေတာပါအော်တိုဘားလ26ရက်နေ့နနက်10:24မိနစ်မှာဖလမ်းပင်ကျွရမှာအနောက်ဘက်ကိုထွက်ခွာလာတဲ့စစ်ကောင်စီတပ်တွေနဲ့ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ရမှာစစ်ကောင်စီတပ်သား6ဦးသေဆုံးခဲ့တယ်လို့ပလဲမြို့နယ်တရင်တက်သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကထပ်မံပြောဆိုတာပါကျွန်တော်တို့ဘက်ကကင်းထောက်တွေရဲ့ကောင်းမှုတွေကြောင့်ရှေးပွိုင်းဖြစ်ထွက်ခွာလာတဲ့စစ်ကောင်စီတပ်သားတွေကိုအထိနာအောင်တိုက်ခိုက်နိုင်ခဲ့ပါတယ်တိုက်ပွဲကြာချိန်ကတော့မိနစ်40ခန့်ရှိပါတယ်စစ်သားသေဆုံးမှုကတော့6ဦးနဲ့ထိခိုက်ဒဏ်ရာရရှိသူတွေလည်းရှိပါမယ်ကျွန်တော်တို့ရဲဘော်တွေကတော့အောင်မြင်စွာဆုတ်ခွာနိုင်ခဲ့ပါတယ်လို့မြေပြင်အခြေအနေကိုရှင်းပြခဲ့တာပါအဲ့ဒီတိုက်ပွဲကိုတော့ရင်းမာပင်ခရိုင်တရင်ခွနဲ့8 9 10 11 12 13 19 20စကပြောက်ပျောက်ကြားတပ်ဖွဲ့မြိုင် 3-in-1 တပ်ဖွဲ့မြိုင် PGF ပေါက်ရွှေတတိကံရင်းမာပင် Alpha Challenge တံမရိ MBBD နဲ့ဒေတာတွေမဟာမိတ်တွေကစူပေါင်းတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တာပါဗလဲမြို့နယ်မှာစစ်ကောင်စီတပ်က2ရက်ကြာစစ်ကြောင်းထုံးမှုတွင်မှာအရက်သားပြည်သူ3ဦးခီးသွားပီဒီရ9ဦးနဲ့အချုပ်သား10ဦးခန့်ကိုစစ်ကောင်စီတပ်ကပြစ်ခတ်တပ်ဖြတ်မှုတွေလှုပ်ဆောင်ခဲ့တာပါဖလမ်းမင်ကျေးရွာမှနေ9လုံးနဲ့တဲပြင်ကျေးရွာမှနေ3လုံးကိုလည်းမိရှုဖြစ်စည်းမှုတွေပြုလုပ်ခဲ့ပါသေးတယ်ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့တင်ကတော့တောင်ကိုရီးယားနိုင်ငံဆိုမျိုးဤထဲရက်ကွက်မှာပြုလုပ်တဲ့ဟော်လိုဝင်းပွဲတော်တွင်မှာလူအပြူကြပြီးတော့တင်ဆုံးသူရေတော့က140ကျော်လာပြီဖြစ်တယ်လို့ရိုက်တာသတင်းဌာနကဖော်ပြထားတာကိုအီယာရီကမျှဝေခဲ့တာပါ။ယမနေ့ည10:00မိနစ်20ချိန်ခန့်ကဆိုမျိုးရဲ့ဘားတွေကလပ်တွေရှိတဲ့လမ်းတစ်ခုတွင်းမှာဟော်လိုဝင်းပွဲစင်တော်ရဲ့လူအုပ်ကြီးကလမ်းကြားတစ်ခုတွင်းကိုတိုးဝင်လာချိန်မှာရုတ်တရက်တိုးကျခဲ့ရတဲ့အတွက်လူပိက149ဦးထက်မနည်းသေဆုံးခဲ့ပြီးတော့ဒဏ်ရာရှိသူဦးရေကလည်း100ကျော်ရှိခဲ့ပြီးတော့သေဆုံးသူအများစုကတော့100ကျော်သက်အရွယ်နဲ့20ကျော်အရွယ်လူငယ်အများစုဖြစ်နေတယ်လို့တာဝန်ရှိသူတွေကပြောဆိုလာတာပါ။အဲ့ဒီပွဲမှာတောင်ကိုရီးယားနိုင်ငံမှာကိုဗစ်ကာလယောဂကန့်သတ်ချက်တွေရုပ်သိမ်းခဲ့ပြီးတဲ့နောက်မှာတော့ဆိုးမြင့်မှာပထမဆုံးကျင်းပခဲ့တဲ့ဟော်လိုဝင်းပွဲတစ်ခုလည်းဖြစ်ပါတယ်။မိသက်အရာရှိတွေနဲ့မျက်မြင်တွေ့ရှိသူတွေပြောကြားချက်အရလူတွေကစုပုံနေပြီးတော့ကျင်းမြောင်းတဲ့လမ်းကြားတွေကိုရှော့ဆင်းနေချိန်မှာလမ်းထိပ်မှာရှိတဲ့လူတွေကပြုတ်ကျပြီးတော့အောက်ခြေမှာရှိတဲ့လူတွေကိုပိတ်ကုံကျတယ်လို့ပြောဆိုခဲ့ကြတာပါ။ဤထဲရက်ကွက်ကတောင်ကိုရီးယားလူငွေတွေနဲ့နိုင်ငံသားများကြားမှာရေပန်းစားတဲ့အပန်းဖြစ်တဲ့နေရာတစ်ခုပြင်ပြီးတော့တေဆုံးသူတွေထဲမှာလည်းနိုင်ငံသားနှုတ်ပါဝင်လျက်ရှိနေတာပါ။နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့နိုင်ငံရေးအကျဉ်းသားဟောင်းတူဖြစ်သူကိုတက်စော်ခကိုဇော်တက်ထွေကယမနေ့ညနေပိုင်းအချိန်ကစစ်ကောင်စီကပြန်လည်လွှတ်ပေးလိုက်ပြီဖြစ်တယ်လို့သူနဲ့နှိစက်သူတွေကမျက်စိမှကိုအတည်ပြုခဲ့တာပါ။ပြန်လွှတ်တာကိုတော့အတည်ပြုလို့ရပါတယ်။ဂျမားရေးအချိန်ကတော့ဒီနေ့မှတွတ်တွေ့ကြမှာမို့မသိရသေးပါဘူး။လလော့စဲတော့ပင်မန်းလာခဲ့တဲ့အတွက်နားနေပါတယ်။ဘာကြောင့်ဖန်စီစစ်စစ်တာကိုလည်းဒီနေ့တွေ့မှသိရမှာပါလို့သတင်းရင်းမြစ်ကရှင်းပြလိုက်တာပါ။
စစ်ကောင်စီကနိုင်ငံရေးကျင်းသားဟောင်းကိုတက်စော်ခကိုဇော်တက်ထွေးကိုပြီးခဲ့တဲ့အော်တိုဘလတ်စကွေးနေ့ည7နာရီဝန်းကျင်ချိန်ကသူ့ရဲ့နေမှာပဲလာရောက်ဖမ်းဆီးခေါ်ဆောင်သွားခဲ့တာပါအဲဒါကြောင့်ဖမ်းဆီးခေါ်ဆောင်သွားတဲ့ရက်ကနေပြန်လည်လွတ်မြောက်လာတဲ့ရက်ထိ7ရက်ထိကြာမြင့်ခဲ့တာပါနိုင်ငံရေးကျင်းသားဟောင်းကိုဇော်တက်ထွေးဟာနိုင်ငံရေးအမှုတွေနဲ့1990ပြည့်နှစ်မှာတစ်ချိန်2003ခုနှစ်မှာတစ်ချိန်2008ခုနှစ်မှာတစ်ချိန်၃ချိန်တိုင်းဖမ်းဆီးထောင်ချခံခဲ့ရသူပါဟုတ်ကဲ့ပါအော်တိုဘားလ30ရက်နေ့မွန်တဲ12နာရီချိန်ဒီနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မြစီမှာဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးခဲ့တာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးနဲ့ကင်းရှင်းကြပါကြပါစေ